Minglawa Shin, tomorrow Wendy Ba, DVB Yomi Tenjae, now so you should die three golden sub bimawa. Jango Muga, Muba Yatha Lenny Ma, Spain Nangan, Tok DEMU Yat Hardway, the Digo, Biswan, Nimbo Dwe. Budayo at the Disau in a Plafon Conego at the Pian Lady Disau Nielu, Yat Hawan any up your worry. နှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ကနေစပြီးဘူဒါပလက်ဖောင်းခေါ်အဟောင်းတွေကိုမြေပြင်ကနေလေးပြီအမြင့်အထိမြင့်တေလုပ်ငန်းတွေကိုမြို့ပယ်ယထာဘူဒါရီမှာလှုပ်ဆောင်ခဲ့ကဂျပန်နိုင်ငံထုတ်အဘီအီနဲ့အဆင်ပြေနေခဲ့ပါတယ်။နှစ်ထောင်နှစ်ဆယ်သုံးခုနှစ်မှာအသက်ရောက်လာတဲ့စပိန်နိုင်ငံထုတ်ယထာတွဲတွေနေတော့ကွာဟာချက်တွေရှိနေပါတယ်။စပိန်ထုတ်ယထာတွဲတွေကိုတော့နှစ်ထောင်နှစ်ဆယ်
ဒီဝေယုံမြင့်တန်ကြရဲ့နောက်ဆုံးရရှိကြရတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။ငါးပြီကနေငါးပြီခွဲတီမြင့်တေလုပ်ငန်းတွေကိုဆက်လုပ်နေတဲ့အတွက်နိုဝင်ဘာလရောက်မှသာစတင်ပြည့်စွဲနိုင်မှာဖြစ်ပါတယ်။2024ခုနှစ်အတွင်းမှာ DEMU ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်တွေကမြို့ဆောင်လမ်းမယားမြေပြိုကျမှုတွေဖြစ်ပွားပြီးရက်20ကျော်ကြာတဲ့အထိပြန်လည်ပြည့်ပြည့်မှုတွေရှိသေးတဲ့အတွက်အသုံးပြုလို့မရသေးဘူးလို့တောင်ကြီးမြို့နယ်မှာနေထိုင်သူတွေကပြောပါရယ်။ယာကီမုံတိုင်းကြောင့်စက်တင်ဘာလ17ရက်မှာမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်တောင်ကြီးအေးတာယာညောင်ရှေကိုသွာလာနိုင်ဖို့ဖောက်လုပ်ထားတဲ့လမ်းပိုင်းတစ်လျှောက်ကက
ကားတွေကတော့မရသေးပဲကျိုးတွေတားထားတာတွေတွေ့တယ်လို့တောင်ကြီးမြို့ခန့်တယောက်ကလည်းပြောပါရယ်တောင်ကြီးမြို့ခန့်နေရဲ့ Facebook လူမှုကွန်ရက်စာမျက်နှာတွေပေါ်မှာတောင်ကြီးငါးလမ်းစုံကနေအေးတရာမွေးမြူရေးစုံလမ်းမအထိလမ်းပြကြမှုတွေပုံများနေတဲ့အတွက်ဆိုင်ကယ်စီးသူတွေနဲ့ကားသမားတွေအနေနဲ့သတိပြုဖို့တိုက်တွန်းထားတာကိုလည်းတွေ့ရပါရယ်အဲ့ဒီအပြင်ရှမ်းပြည်နယ်တောင်ပိုင်းတွေကကလောအောင်ဘန်လန်နဲ
ဒီဝေယုံမြင့်တန်ကြရဲ့နောက်ဆုံးရရှိကြရတဲ့သတင်းတွေကိုတင်ဆက်ပေးပါပါရှင်။ စစ်တပ်ကစီစဉ်တဲ့အတူရောင်ရွေးကောက်ပွဲတွေဟာမြန်မာပြည်သူတွေရင်ဆိုင်နေရတဲ့အကျက်အတဲအတွက်ဖြေမဟုတ်ကြောင်းရရှိတည်တဲ့အဖြေတစ်ခုရဖို့ဆိုရင်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲတွေကိုအားလုံးကစန့်ကျင်ကြဖို့လိုတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာတပ်မကြီးဦးကျော်မိုးထွန်းကပြောကြားလိုက်ပါတယ်။စစ်တပ်စီစဉ်တဲ့အတူရောင်ရွေးကောက်ပွဲတိုင်းကိုစန့်ကျင်သွားမယ်မြန်မာပြည်သူတ
ပြောင်းလဲဆိုတော့အဲ့ဒါကကျွန်တော်တို့အပြတ်အသတ်စန့်ကျင်သွားမှာပါပြီးတော့နိုင်ငံတကာအသိုက်အဝိုင်းကိုလည်းအလားတူလှုပ်ဆောင်ပေးဖို့ကျွန်တော်တို့တောင်းဆိုပါတယ်အပေးကြောင့်ဆိုတော့ပြောခဲ့တယ်လို့ပဲအတူအယောင်ယူောက်ပွဲတွေကအဖြစ်မဟုတ်ပဲအကြမ်းဖက်မှုတွေကိုပုံများလာစေမှာဖြစ်လို့ပါကျွန်တော်တို့ရင်ဆိုင်နေရတဲ့အခြေသေးကပိုပြီးရှိကြသွားပါတယ်ဘာကြောင့်လဲဆိုတော့မြန်မာပြည်သူတွေဟာအရ
ကျွန်တော်တို့ရဲ့ဒုက္ခကိုပို့ရှိကြစီမှာအမှန်ပါပဲကျွန်တော်တို့ကိုပို့ပြီးတော့ဆင်းရဲဒုက္ခရောက်စေပြီးကျွန်တော်တို့အသက်တွေကိုပို့အန္တရာယ်ရှိစေပါတယ် ဒါကြောင့်နိုင်ငံတကာအတိုင်းအဝိုင်းကိုတောင်းဆိုချင်တာကမြန်မာပြည်သူတွေရဲ့အသက်ကိုကယ်တင်မှုအတွက်စေအုပ်စုစီကိုလက်နက်ခဲယမ်းတွေစီစဉ်မှုလေယာဉ်စီတွေစီစဉ်မှုနဲ့ငွေကြေးစီစဉ်မှုတွေကိုဖျက်တောက်ပေးပါအဲ့ဒါကမြန်မာပြည်သူတွေရဲ့အသက်ပေါင်းများစွာကိုအမှန်တကယ်ကယ်တင်နိုင်မှာဖြစ်ပါတယ်အနာသိစ်ကောင်စီကပြည်လုံးကျွတ်ကောင်စီရဲ့တွေကိုအခုအောက်တိုဘာလ10ရက်နေ့ကစတင်ကောက်ခံနေပြီ
ဖြစ်ပါတယ်မြန်မာနိုင်ငံအပေါ်နိုင်ငံတကာရဲ့အာရုံစိုက်မှုရှိနေပေမဲ့တကယ်မြင်ချင်တဲ့အဆင့်မျိုးထိမရောက်သေးဘူးလို့လည်းတာမကြီးဦးကျော်မိုးထွန်းကဆိုပါတယ်We really need the effective action. အထူးသဖြင့်ကုလသမဂ္ဂနဲ့လုံခြုံရေးကောင်စီကနေထိရောက်တဲ့အရေးယူဆောင်ရွက်မှုတွေကိုကျွန်တော်တို့တကယ်လိုအပ်နေပါတယ်။တခါတလေမြန်မာနိုင်ငံကိုလစ်လျူရှုခံနေရတယ်လို့မျိုးခံစားရလို့စိတ်ပြတ်မှုတွေလည်းရှိပေမဲ့လည်းကျွန်တော်တို့အနေနဲ့တခြားသူတွေရဲ့တကားကိုစက်ခေါက်နေရမှာပါ။သူတို့ကိုမြန်မာနိုင်ငံကိုကြည့်ဖို့အာယုံစိုက်ဖို့ပြောနေရမှာပါ။ဒါကကျွန်တော်တို့လုပ်နေတဲ့အရာပါပဲ။တချိန်တည်းမှာပဲနိုင်ငံတကာအသိုက်အဝန်းကိုထိရောက်တဲ့အရေးယူဆောင်ရွက်မှုတွေလှုပ်ဆောင်ခြင်းအပြင်မြန်မာပြည်သူတွေရဲ့အသက်ကိုကယ်တင်ပေးဖို့တိုက်တွန်းနေတာလည်းဖြစ်ပါတယ်။
Nangaduan Kalashi, Joniare Sipi, Ipi, Shibineva, Jonialo, Piduri, Tokam, Yani, Chain. Hibijan Gazes can Yangi Durigova. Tangsin Kayunai, Nia Mian Pian Bubu, Sikonsan, Bujomuji Mianlanga, main bigger up Shibare. Tabin, Sikonsi, Mobile Tablet Rene, the Ain Destin, Tangsin Kayuyama. Ashimitazu, Nia, Chet Ledri, Ipi. A low guy, Wingwine, Nain Pesi di Salpon. Asashi, a daisy, a chet Ledri, Mimian Kaniara. ပြည်သူတွေကြာစိုးရိမ်တဲ့တွင်ကြည်ကြည်ပြတ်ပြတ်ထွက်ပေါ်နေတာဖြစ်ပါတယ်။ကျွန်မဖူအီအီနွယ်ပါ။ DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ပါပါ။